တင်ရကျနော်အလုပ်ပဲမင်္ဂလာပါ။ Animus Anime ကနေပြန်ကြည့်စုလိုက်ပါရတယ်။ကျွန်တော်နဲ့တက်ဆာပေးမယ့် Anime ကတော့ MNS in Shadow ရဲ့ Episode 50ပဲဖြစ်ပါတယ်။ဘူရှင်းဒါရိုက်ပြိုင်ပွဲကျင်းပရမျိုးတော့စီကိုခက်ကဲနူရောက်လာခဲ့ပြီးတကပါလုံးက skill change လုပ်နေလူတွေဝင်ပြိုင်တဲ့ပွဲဖြစ်လို့အရှင်ဘွားကသူဖြစ်ချင်းခဲ့တဲ့အတန်မာဆုံးလူဖြစ်ဖို့ aim မကူပြန်တိရရတော့ခဲ့တယ်။မိုက်တယ်ကွာ။စီအဂျီဒီဘလာဖိုက်တဲ့ပွဲဆိုတော့ငါကြောင်းပြရသေးတာပေါ့။တိုင်ပွဲအစမှာငါ့ရဲ့အစွမ်းတွေကိုဖုံးကွယ်ပြီးစောက်တော်သားပုံစံမျိုးနဲ့ဝင်တိုက်မယ်။နောက်မှငါ skill တွေကို share change ပြလိုက်ရင်လူတွေအံ့ဩသွားကြလိမ့်မယ်။အခုလိုမျိုးလူတွေကိုအယူလုပ်ရတာကပြောက်ဖို့ကောင်းဆုံးပဲ။ ဒီပွဲကတော့လွတ်လွတ်ခတ်လို့မဖြစ်ဘူး Shadow အဖွဲ့ဝင်ကံမှာကောင်တန်းရဲ့ခမ်းမဆန်ကိုဝင်လာရင်ခါကင်နိုကြောင့်ညီလာကိုတွေးလိုက်တော့တခင်ကြီး Shadow ရောက်လာတဲ့အတွက်ကြီးစုတက်မာတယ်အခုညီတောင်းဆရာစီလို့ဘာမြလည်းတခင်ကြီးငားရဲ့တေးုံမှန်ကိုဖုံးကွယ်ပြီးဘူရှင်ပွဲတော်ကိုသွားချင်တယ်ဘာလို့လဲတခင်ကြီးရဲ့ sorry ပဲပြောပြလို့မရလို့ပါ Gamma ကဘူရှင်ပွဲတော်ကိုသွားဖို့အတွက်လူဝတ်တားဒီကိုရှူလာပေးတယ်ကျမတို့စီကားပစ္စည်းတွေနဲ့မိတ်ဆက်ပေးပြပါစီအဲ့ဒါကပါကြီးလေတခင်ကြီးရဲ့မှော်အဆွမ်းကိုခြေခိုင်ပြီးထုတ်ထားတာ Slime လို့ခေါ်တဲ့ပစ္စည်းပါအဲ့ဒါကမျက်နှာမှာလှိမ့်လိုက်ရင်အခြားလူတရားလိုပုံစံပြောင်းလို့ရတယ်ဘလို့ပုံစံမျိုးပြောင်းချင်ပါတယ်လေ အောင်တွေ့တော့စောက်တော့သားပုံစံပေါ့ဒီပုံလေးဆိုရင်ရောပုံแท้ကလူကလုံခဲတဲ့ငါးနှစ်ကပဲတရားပူသုံးဘုတ်လေးဆိုရင်နဲ့တိတ်သွွားတဲ့တာဆန်လေးပါတခင်ကြီးရဲ့အကြမ်းပေါင်းနဲ့စင်တူလို့ပုံစံပြောင်းမှုအဆင်ပြေပါတယ်ကောင်းပြီလေစကြတာပေါ့ကံမလည်းပုံပြောင်းဆက်ကိုဖွှန်းလိုက်ပြီးခါခဲနေကိုပုံပြောင်းပေးလိုက်တယ်တလက်ဆားတဲ့ဒီဇိုင်းကာလာအနည်းထားမှာပြောင်းပြုတ်လိုက်မယ်ခါကောင်းကောင်းနဲ့မျက်ကုံးထူတဲ့ပုံစံမျိုးပေါ့တခင်ကြီးကတော်လိုက်တာအခုပုံမျိုးနဲ့ဆိုရင်ဘသူကမှမှတ်မိနိုင်မှာမဟုတ်တော့ဘူး ရုပ်တရက်ကံမှလည်းလှေကားပေါ်ကနေစော်ကြတာကြောင့်ကံမာကညာကောင်းပြီးမှကြက်ခိုင်မှုအားနဲ့လေလုခကေနူကတွင်းနေမိတယ်။ပြန်ပွဲမတိုင်ခင်မျိုးတဲမှာတော့တိုင်းသမားတွေစုဝေးနေကြပြီးဗယ်ကတာဒါသမားခုံတော်ပေါ်တဲက NRUS ကတော့ပြန်ပွဲဝင်နေကြမှာခြေပန်းစနိုင်ခဲ့တယ်။ဟူဘဲကြီးခနာရဆန်နစ်ပုံစံနဲ့ဝင်ပြိုင်ရင်းဝိုင်းဆက်ခံရမှာတည်ကြတယ်။အဲ့တော့ပြန်ပွဲဝင်ဖို့ရက်လိုက်ပါလူတယောက်ကိုအပြန့်ပန်းစီပြီးမဆုံးဖြတ်ပါနဲ့။အမေစည်နာနဲ့လည်းပြောရသေးတယ်။ကျေးဇူးပါနောက်မှတွေ့မယ်။ဟူကောင်းချက်လိုက်ဆန်စော်လေးကစည်နာနဲ့အချံပေးတာကိုလက်ခံတဲ့နေ။ငါနဲ့မဲလည်းမှတ်ထား၊ကွင်တန်လို့ခေါ်တယ်။ဦးရှင်ပြန်ပွဲကိုဝင်ပြိုင်ဘူးတယ်က မင်းတို့လတာဆန်တွေလပြိုင်နေလို့ပြန်ပွဲကာညဉ့်ညမ်းနေပြီအင်ကိုပြန်ပြီသခြင်းမဆတ်နေပါလားကြာတယ်ကွာတာဆန်တွေကိုကြာဆန်နဲ့ကြော်ပလိုက်မယ်ခမရတဲ့တော့တာပါတယ်ဘဲကြီး啊ကဲ क्व င်တန်ကြီးတာဆန်ကောင်ကခမရကိုစင်ခေါ်နေပြီဟေ့လာဆန်ဒလော့အားချောင်းနဲ့ကောင်ဆွဲထုတ်လိုက်လို့ခါကန်တို့လည်းလှန့်ထက်သွားခဲ့တယ်ခါကန်တို့ကမောက်ဆမ်းမသုံးပဲလက်ဖလာနဲ့တောင်ဘဲကြီးကိုအှောက်သိမ့်နိုင်ပေမဲ့တောသားလူဟန်ဆောင်ထားတဲ့အကြောင်းမသိမိအောင်လို့အထိုးခံလိုက်တယ်တော်လောက်ပြီဘဲကြီးမဟုတ်ရင်ဝင့်ပရရလိုက်မယ် အနာရောစွေဝင်ပြောလိုက်တာကြောင့်ဘက်စီလက်ဆက်မထိုးတော့ပဲနဲ့သူ့ပေါ်လာတွေနဲ့လစ်သွားခဲ့တယ်အဆင်ပြေရဲ့လားဆေးထည့်ပေးမယ်မလိုဘူးရပါတယ်ဒီဘက်ကပါလဲအထူးခံရတာတော့ဘာမှမဖြစ်တယ်လို့ပဲကျဲသွားတော့မယ်အချတိနေအောင်စစ်နာမည်ကရောခက်ခဲနူပါ ဒီနေရာမှာဘူးရှင်းပြိုင်ပွဲအတွက်ဖောင်တင်မှုတန်းစီနေကြရဲ့ခါခဲနုတ်ကလူတွေကိုကျင်းထက်နိုင်ခက်လို့ပျော်နေခဲ့ပြီးတံပွဲထမ်းမှလူတွေကိုအံဩတော့အောင်လုပ်ဘွထွက်ကြန်စီနေတယ်မနဲ့ဖြန့်ဆိုရင်ပြိုင်ပွဲကစပြီနော်အချင်းဆုံးလက်ရည်ဆန်းပွဲတွေစထုတ်လို့မရဘူးငါကတော့လက်ရည်ဆန်းပွဲတွေကိုလောင်းကြည့်လျှော့ပြီး final ပွဲတွေကို body ကြီးဖို့စဉ်းစားထားတယ်မင်းလဲပါမလားခက်ကဲနူတော်ပါပြီကွာဒါနဲ့ငါ့ကိုပတ်စံချီးပါလားပြိုင်ပွဲမှာဘသူအနိုင်ရနိုင်လဲတစ်ပြေးနေတာကတော့မနစ်ကနိုင်တဲ့ iris ပဲနောက်တစ်ယောက်ကတော့ကြောင်းကောင်းစီဥက္ကာရာ rose ရယ် velcata time pick ကရှက်ကြမ်းတဲ့သားတော်မလေးဖြစ်နိုင်လောက်တယ် ဒါနဲ့ငါ့ကိုပက်စံချိစမ်းပါဟပက်စံတော့မရဘူးဟွန်နေမြီကခွေတော့ချိတ်ပေးရမယ်အဲ့လေဘယ်တော့ကတော့သွားလိုက်တာလေဟဟမ်ပြန်ပြီလားဟနေဦးညနေရောက်တော့ဆိုင်ကနေမုံဝယ်သွားပြီးပြန်လာတဲ့အခါကျရင်တို့လေမျိုးထဲမှာလန်းလျှောက်နေတော့မင်းသမီးရိုးစနဲ့သွားဆုံတယ်မတွေ့တာတော့ကြပြီနော်အေးဟုတ်တယ်နင်ကစစ်ခွန်ဆိုင်မှာစားခဲ့တာလားအေးဟုတ်တယ် မနေ့ကတော့အလစန်နဲ့ပီတာတို့ကိုခေါ်ပြီးသွားခဲ့သေးတယ်။ငါထီကိုချောင်းနေတာငါနဲ့ဆစ်ဆက်မဲ့ဒိုဝန်ဆိုတဲ့လူကိုတော့တွေ့မလို့လေ။အလို့ပြညာတိုင်းပြရဲ့မဲ့သမီးဖြစ်တဲ့ငါကဒါဂိုင်မိုးချိုက်ခဲ့တာကိုတိုင်းပြကမချိုက်ကြပြီမဲ့အဲဒီကမြင်ခဲ့ရတဲ့သားကြီးကြောင့်ဒါတိုင်းဆက်တယ်ဘုံဆုံးဖြတ်ခဲ့တယ်။ငါပြောတာတွေကိုရှုံတယ်မလားခခင်နူ။အေးပါရှုံနေ။နင်းနဲ့တွေ့လိုက်ရလို့ဝမ်းသာတယ်ခခင်နူ။ဇော်မောင်ယုန်ထားလိုက်ခွဲကျေးတာ။ဂျီဆူပါမနေ့ရောက်တော့မျိုးထဲမှာလက်ရည်စံပွဲတွေကျင်းပနေပြီ။ခခင်နူရဲ့ဘော်ဓာရီကတော့လောင်ကြီးထပ်မဝင်လို့နေတာကြောင့်တိုင်းပတ်နေခဲ့တယ်။ညီတို့ဘာပြီးပြောနေကြတာလဲ။ခမ ్యా ကဘုသူလဲ။မြင်မသိဘူးလားခခင်နူ။အဲ့ဒါကပြိုင်ပက ကြည့်လို့ပြောရင်ပုံမှန်လေးပဲခောင်းကြည့်လို့ဟဲ့အောင်ငါခြေသွားပါဦးမယ်ဒူလိုက်တော့ခါခဲနူငါဆီရွှေနကားစီကနေပြညာနေတင်ယူလိုက်အောင်မယ်မစားခင်မှာပဲပုံစံပြောင်းထားတဲ့ခါခဲနူနဲ့ဗဲကြီးတို့ဘူတို့စဆချကြပြီးခါခဲနူကိုရှုံးမယ်လို့ထင်တာကြပြီးမဲ့ပွဲစားကြည့်တဲ့စကကန်အကြာမှာပဲပြန်ဘက်ကိုအပေါက်တိတ်လိုက်တာကြောင့်အကုန်လုံးကအံ့ဩသွားခဲ့တယ်လူအထမ်းမှာတော့အနာရိုဆောင်းနေခဲ့ကခါခဲနူတိုက်ခွက်ကိုတွေးလိုက်ရတယ်ခီမီခီကတော့မနာပြံမှာခါခဲနူနဲ့တိုက်ခတ်ရမှာဖြစ်ပြီးသူ့ဘက်ကလောင်းကြည့်ထပ်ဖို့ခါခဲနူရဲ့ဘော်ဒါလေးကိုစီယုံးလိုက်တယ်ပြန်လာပြီလားခါခဲနူမနာပြံအချစ်ကြီးရမယ်ပွဲရှိတယ်မြေ oracing ဖြစ်နေတာလားပြန်ဆက်မှာပါကောက်နောက်တနေမနတ်မှာတော့ခါကင်တို့အိတ်နေတော့သူ့ပေါ်တာရောက်လာပြီးတခါကိုစရိုက်ထုတ်နေလို့ဖွင့်ပေးလိုက်ရတယ်။ခင်အောင်ဒီဆော့ပြနာတက်ပြီးကောင်စီဥက္ကရာရိုးစ်ကသူ့ခင်မောလောက်ဒူဝမ်ကိုဒါနဲ့ထူပြီးထွက်ပြေးသွားလို့တဲ့။ဟမ်ဟုတ်လားတရင်စုပ်ကိုကြားလိုက်ရလို့အံ့ဩသွားခဲ့တယ်။အစုံ niche ချုပ်ပေးခဲ့ကြလို့တင်ငင်ချင်းတို့အလုံးကိုထူပတ်ချက်စုတင်ရှိပါတယ်။